အသက်နှမျိုးကဲကြည့်မယ်အသက်နှမျိုးဆိုတဲ့ခေါင်းစဉ်နဲ့ကဘာဦး1:26ကိုဖတ်မယ်ကဘာဦး1:26ကဖတ်တဖန်ဘုရားသခင်ကငါတို့ပုံတရံနှင့်တညီဒတဒံဒီလူကိုဖန်ဆင်းကြစို့ရပြီလိုက်စို့ငါတို့ပုံတရံနှင့်တညီဒတဒံဒီတညီဒတဒံဒီလူကိုဖန်ဆင်းကြစို့ဖန်ဆင်းပြီလားမဖန်ဆင်းသေးဘူးအဲ့ဒါဖယားတိုက်မင်းတာဖယားတိုက်မင်းတယ်ခမဲတော်မထာဓမ္မဟောင်းကျမ်းမှာဘယ်တော့မှခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်လို့မပြောဘူးတေချာသင်ပြီနော်ကျွန်တော်တို့ဘာလို့အဲ့လိုပြောလဲခေအဆက်ဆက်ဗဇက်ကပြောတဲ့အသံတွေနားထဲမှာအလွတ်ရလို့စွဲသွားတာတေချာနားတော့ဓမ္မဟောင်းမှာဖယားကသားတော်လို့မခေါ်ဘူးခမဲတော်နှုတ်ကပတ်တော်တန်ရှင်တော်ဝိညာဉ်တော်တေချာမှတ်တာနော်တေချာသိပြီနော်ခမဲတော်နှုတ်ကပတ်တော်တာရှင်တော်ဝိညာဉ်တော်သားတော်ဆိုတာဘယ်ချိန်မှစလဲဆိုရင်နှုတ်ကပတ်တော်ဟာမာရိဘိုက်မှာလူစားတိလာခံမွေးလိုက်တယ်အဲ့ဒီအချိန်ကနေဖယားမှာသားတော်ဆိုတာအခေါ်ဝေါ်ဖြစ်လာတယ်တဘောပေါက်လားတေချာရှင်းပြပြီနော်ဒါဆိုရင်မာရိဘိုက်ကမမွေးမချင်းဘယ်လိုမခေါ်ဘူးလဲသားတော်မခေါ်ဘူးဘယ်လိုပဲခေါ်လဲနှုတ်ကပတ်တော်ခမဲတော်နှုတ်ကပတ်တော်တာရှင်တော်ဝိညာဉ်တော်ဒါပေမဲ့မာရိဘိုက်ကနေကိုဝင်ဆောင်ပြီးမွေးလိုက်တဲ့နောက်ပိုင်းကျမှဘာခေါ်လဲသားတော်ဆိုတာစတာသားတော်ဆိုတာစတာလုံးဝဓမ္မဟောင်းကျမ်းမှာသားတော်မခေါ်ဘူးဒါပေမဲ့ကျွန်တော်တို့ခရစ်ယာန်တွေဟာဘယ်ချိန်မှာဘာခေါ်မှမသိဘယ်ချိန်မှာဘာခေါ်မှမသိရောပြီးတွေ့တာရောတွေ့လဲအစင်ပြေတယ်ဘာလို့လဲဘာမှမသိတာခွန်အားရတယ်လို့နှုတ်ဆက်တာတစ်ဖွဲ့ရှိသေးတယ်ကြည့်နော်ဓမ္မဟောင်းမှာခမဲတော်နှုတ်ကပတ်တော်တာရှင်တော်ဝိညာဉ်တော်သားဆိုတာဘယ်ချိန်မှစလဲမာရိဘိုက်ကမွေးမှစတာဒါဆိုရင်ဓမ္မဟောင်းမှာသားဆိုတဲ့စကားလုံးရှိလားသားတော့ရှိတယ်တေချာကြည့်စာလံ2:9ဗျာဒိတ်တော်အချက်ကိုပြန်ကြားပေအပ်သင်သည်ငါသားဖြစ်၏ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီစာလံနှစ်ဆိုဓမ္မဟောင်းလားဓမ္မသစ်လားဓမ္မဟောင်းမှာဘာပြောလဲသင်သည်ငါသားဖြစ်ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီအဲ့ဒီကျမ်းပိုက်ကိုသေချာကြည့်ဓမ္မဟောင်းကအဖြစ်ပြက်ကိုပြောနေတာလားဓမ္မသစ်ကြမှာဖြစ်လာမဲ့ဟာကိုကြိုပြောတာလားအေးလိုက်ဆိုဗျာဒိတ်တော်ဆိုတာဖြစ်ပြီးသားလားဖြစ်နေတာလားဖြစ်လာမဲ့ဟာလားအေးအဲ့ဘာတေချာကြည့်အေးရှေ့ဆက်ဖြစ်လာမဲ့ဟာတခုကိုငါပြောမယ်မင်းငါသားတဲ့မင်းကိုငါဖြစ်ပွားစေတာအခုဖြစ်ပြီလားမာရိဘိုက်ကမွေးမှဖြစ်မှာလားဒါကြောင့်ကျမ်းစာကဘယ်လိုရေးလဲဗျာဒိတ်တော်အချက်ကိုငါပြန်ကြားပေးအဲ့လိုရေးတာဟုတ်ပြီလားဒါကြောင့်မလို့ကဲကောင်းပြီဆက်သွားမယ်ကဘာဦး1:26မှာလူကိုဖန်ဆင်းပြီလားဖန်ဆင်းဖို့ဆွေးနွေးတာလားဖန်ဆင်းဖို့ဘာလုပ်တာလဲဆွေးနွေးတဲ့အခါမှာဒီဖယား3ပါးကလိုက်ဆိုငါတို့ပုံတရံနှင့်တညီဒတဒံဒီလူကိုဖန်ဆင်းကြစို့ကျွန်တော်ကိုယ်တိုင်နှစ်ခါ3ခါပြောပြီးနော်ကဲပြီးရင်မေခွန်းထပ်မေးမယ်29ကိုဖတ်မယ်ကဘာဦး1:29ကိုကဖတ်ထို့သို့ဖယားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏ကဲမေခွန်းမေးမယ်သူတို့စဉ်းစားတဲ့အတိုင်းဆွေးနွေးတဲ့အတိုင်းအခုသူတို့ဖန်ဆင်းလိုက်တယ်29မှာ26မှာဆွေးနွေးတယ်ဟုတ်လားကြံစီတယ်ခမည်းတော်နှုတ်ကပတ်တော်ဝိညာဉ်တော်29ကျမှဖန်ဆင်းတယ်သူစဉ်းစားတဲ့အတိုင်းသူဖန်ဆင်းသလားသူစဉ်းစားတာနဲ့သူဖန်ဆင်းတာတူလားပြောတူလားတူတယ်
တူတယ်အဲ့လိုဆိုတူတော့တူလားတူတယ်တူလားတေချာတော့အဲ့ဒါခရစ်ယာန်ပဲတေချာကြည့်ကဲဒီမှာဖတ်ကြည့်ထား20ခုမလားအဲ့ဒါတကယ်ဖန်ဆင်းပြီနော်ကဲမဖန်ဆင်းခင်သူဘာကြံစီလဲ26ကိုပြန်ပြကဲငါတို့ပုံသဏ္ဍာန်နဲ့တညီတသဏ္ဍာန်ဒီလူကိုဖန်ဆင်းကြစို့အဲ့ဒါ26မဖန်ဆင်းသေးဘူးဖန်ဆင်းကြစို့စဉ်းစားတာနဲ့တကယ်ဖန်ဆင်းတာတူလားကဲကောင်းပြီအယံမမြင်ရလို့မျက်စိမုံတယ်ပဲထားလိုက်နားလေးနည်းနည်းဝေးတယ်ထားလိုက်နော်မကြားတကြားဖြစ်သွားတယ်ထားလိုက်ကဲအင်္ဂလိပ်လိုထုတ်ပေးချင်းကျမ်းစာမှာပြန်ဖတ်နော်တချို့ကပြောတယ်ငါတို့ကချင်းဆိုတော့တဲ့ချင်းလိုပဲကျွမ်းနေတယ်တစ်ဖွဲ့ပြန်ဖတ်ကြည့်အဲ့ဒါအဲ့နှစ်ချက်ကိုကဲအင်္ဂလိပ်မှာကြည့်in our image according to our likeness တရားကြည့် in our image according to our likeness အဲ့ဒါအငယ်26ဘုရားကြံစီတာကဲ29ကိုပြအင်္ဂလိပ်လို in his own image in the image of God မေကောမေးမယ်တူလားပြောတူလားပြန်ပြ26ငါဒါနဲ့ပဲ8နာရီခွဲမယ်နေတို့တေချာကြည့်လိုက်ဆို image လိုက်ဆို image likeness image likeness နှမျိုးအေးခုမှပဲမြင်တယ်နင်လဲရွာမိန်းမနဲ့တူတယ်ရွာမိန်းမတယောက်သူ့ယောက်ျားပြောတယ်မိန်းမရေတဲ့ဒီနေ့ငါအရန်ပင်မနေမိန်းမဘာပြောလဲငါထင်သားပဲတဲ့နေပင်မမှာနောက်နေ့ကျယောက်ျားပြန်လာတယ်မိန်းမရေဒီနေ့တော့ငါအလုပ်မှာတက်တာပဲဘာမှလုပ်เสียမရှိဘူးအနားယူရတယ်မိန်းမပြောတယ်ငါထင်သားပဲငါမိန်းမလေးဘယ်တော့မှ तू မသိတာမရှိဘူးပြောလိုက်ရင်အမြဲတမ်းငါထင်သားပဲတရက်ကျတော့ယောက်ျားပြန်လာသူ့မိန်းမပြောတယ်ယောက်ျားပြောတယ်မိန်းမကိုရွာထိတ်ကားတဲ့ရွာတကြီးရဲ့မြင်းမိုးပေါ်ပြန်သွားတယ်အဲ့မိန်းမပြောတယ်ငါထင်သားပဲဟိုတနေ့တည်းကပြန်ကျင်တယ်လို့ဖြစ်နေတာယောက်ျားရိုက်ဘာထင်သားပဲမြင်းဆိုတာပြန်မလားကွာအေးနေငါ့ကိုရိုက်မယ်ဆိုတာငါထင်သားပဲအဲ့ဒါနဲ့အဲ့ဒီယောက်ျားသူ့မိန်းမကိုရှုံးပေးလိုက်ဘာပြောသူထင်သားပဲအခုလေပွဲပြီးကန်ဒီမှာ likeness ပျောက်တယ်မဟုတ်ဘူးအဲ့လောက်မြင်ရင်လည်းမစိုးဘူးတခြားမမြင်တဲ့လူထက်စာရင်ကဲဒီမှာနှစ်ခုမလားပြောတော့ဖျားစဉ်းစားတော့ဘယ်နှမျိုး our image our likeness ဟုတ်လားကဲတကယ်ဖန်ဆင်းလိုက်တော့29ကျတော့ပြ image ပဲပါတယ်ဘာမပါဘူးလေအေးဒါဆိုဖျားစဉ်းစားတာနဲ့ဖျားလောက်တာတူလားမြန်မာလိုလည်းမတူဘူးအင်္ဂလိပ်လိုလည်းမတူဘူးချင်းလိုလည်းမတူဘူးပြန်ရင်ဖတ်ကြည့်စဉ်းစားတာနှစ်မျိုးတကယ်လောက်တော့တစ်မျိုးနောက်တစ်မျိုးကမေ့သွားတာလားဖျားမေ့သွားတာလားကြံခဲ့တာလားအဲ့ဒါအခုအရေးကြီးတယ်အဲ့ဒီပျောက်နေတဲ့ဟာကိုသင်ရမှာအနည်း20ကျော်ကျမ်းစာသင်ပြီးပြီမတွေ့ဘူးဒါကိုမသိဘူးကျွန်တော်ဒါသိတာ6နှစ်လောက်ပဲရှိသေးတယ်ဟာဒီတစ်ခုဘလို့ပျောက်သွားလဲမသိဘူးအရင်တော့ကုတ်တူပဲလို့ထင်တာနောက်မှသိတာဟာနှစ်ပေါင်း20သင်ပြီးသွားပြီ6နှစ်လောက်ပဲရှိသေးတယ်အခုဒါပျောက်တာတွေ့သွားတာဟာဒီတစ်ခုကြံခဲ့ပါလားအဲ့ဒါကိုအခုလေ့လာတာအခုသင်မဲ့သင်ခန်းစာအဲ့ဒါပဲအဲ့ပျောက်သွားတဲ့ဟာကိုသင်ပါဘာပျောက်နေလဲ likeness ဆိုတာဖယားရဲ့အသက်ပြောပါအသက်ဖန်ဆင်းလိုက်တာဖယားအသက်လားဖန်ဆင်းခံလူအသက်လားဖယားဖန်ဆင်းလိုက်တဲ့လူအသက်ဖန်ဆင်းလိုက်တယ်ဒါကြတော့ဖယားပေးခြင်းတာလူအသက်နဲ့ဖယားအသက်နှစ်သက်ပေးခြင်းတာဒါပေမဲ့အခုဘာအသက်ပဲပေးရသေးလဲလူအသက်ပဲပေးရသေးတယ် likeness ဆိုတာဖယားအသက်မပါလိုက်သေးဘူး
မပါဘူးလူအသက်တော့ပါလားအာရမလူအသက်ရှိလားရှိလားဖယားအသက်ရှိလားမရှိသေးဘူးဖယားစဉ်းစားတော့ဘယ်နှသက်နှစ်သက် image of God likeness of God နှစ်သက်စဉ်းစားတာတကယ်လှုပ်လိုက်တော့ image of God ပဲလှုပ်ရသေးတယ် likeness of God မလှုပ်ခင်မှာလူကအပြစ်သားဖြစ်သွားတာအဲ့တော့ဖယားကသူ့စီမံကိန်းကိုဖျက်မလားရအောင်အကောင့်ထဲပေါ်မလားဖယားလူနဲ့မတူဘူးအသင်းတော်နဲ့မတူဘူး तू ကလှုပ်ပြီးဆိုရင်စီမံကိန်းဆွဲရင်ဘသူဖြတ်ရအောင်အကောင့်ထဲပေါ်မှာအဲ့ဒါဖယားငါတို့လူလိုမျိုးဟလာတုံးထက်အိမ်ဆူတောင်းထားတာပတ်စံတစ်ပြေးပြေးကုံသွားတော့နောက်ဆုံးတော့ဗာလဲတစ်ထက်ပဲစောက်တော့တယ်ဒါလည်းအလိုတော့ပဲဖယားဒါမျိုးမဟုတ်ဘူးသူစီမံကိန်းကို तू ရအောင်အကောင့်ထဲပေါ်မယ်ကဲလူကိုဖယားဘယ်နှသက်ပေးခြင်းလဲဘယ်နှသက်လဲနှစ်သက်ကဲနောက်တစ်ခုကြည့်မျိုးစေ့မှာလဲနှစ်သက်ကဘာဦး1 7 7မျိုးစေ့မှာလဲနှစ်သက်ကဘာဦး1 7 7ကကြည့်တဖန်ဖယားသခင်ကတင်သည်မြေသည်မြတ်ပင်ကို၎င်းစပါးသီးကိုဖြစ်စေသောစပါးပင်ကို၎င်းမြေပေါ်မှာမျိုးစေ့ပါလျက်သစ်သီးမျိုးကိုဖြစ်စေသောသစ်ပင်ကို၎င်းပေါက်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေကဲဒီကျမ်းပိုက်ကိုကြည့်ဖယားကအပင်ဖန်ဆင်းလားအပင်ဖန်ဆင်းလားအဲ့အပင်မှာအသီးရောဖြစ်စေလားအသီးမှာမျိုးစေ့ရောပြန်ဖြစ်စေလားဒါဆိုဖယားဖန်ဆင်းတာကအပင်ပဲလားမျိုးစေ့ရောပါတဲ့အပင်လားဒါဆိုရင်အပင်မှာအသက်ရှိလားဖြစ်လေမျိုးစေ့တွေရောပြန်အများကြီးရနိုင်လားအဲ့မှာရောအသက်ရှိလားဒါဆိုအပင်တစ်ပင်မှာဘယ်နှသက်ရှိလဲတစ်ခုကအပင်အသက်နောက်တစ်ခုကမျိုးစေ့အများကြီးပြန်ဖြစ်လာမယ်အဲ့ဒီမှာလည်းအသက်ရှိတယ်ဟုတ်လားမဟုတ်လားဒါကြောင့်မလို့တေချာကြည့်မြတ်ပင်ကို၎င်းစပါးသီးများကိုဖြစ်စေသောစပါးပင်ကို၎င်းအပင်နော်အပင်ကို၎င်းပြီးမှမြေပေါ်မှာမျိုးစေ့ပါလျက်သီးမျိုးကိုဖြစ်စေသောသစ်ပင်ကို၎င်းအသက်နှစ်သက်ဖယားကမျိုးစေ့မှာလဲဗာလဲနှစ်သက်ပြီးသွားရင်နောက်တစ်ခုသွားမယ်နော်ယုံကြည်သူအကြောင်းနည်းနည်းပြောမယ်နည်းနည်းကြော်လိုက်မယ်သမီးပြီးမှနောက်ပြန်ဆုပ်ကဲယုံကြည်သူအကြောင်းသွားမယ်အခုကျွန်တော်ယုံကြည်သူဟုတ်လားအထဲမှာခရစ်တော်ရှိလားခရစ်တော်ရှိလားရှိတယ်ကဲကောင်းပြီခရစ်တော်ရှိရင်ကြည့်ရအောင်မဿဲ16:25မဿဲ16:25ကိုဖတ်ကဲဖတ်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်အသက်ကိုတွေးလိမ့်မည်ကဲအဲ့မှာတေချာကြည့်ယုံကြည်သူမှာအသက်ဘယ်နှမျိုးလဲဘယ်နှမျိုးလဲမိမိအသက်ကိုကယ်ရင်အသက်ရှုံးမယ်ဒီအသက်ကိုကယ်ရင်ဒီဘက်ကအသက်ရှုံးမယ်ဓမ္မမဟုတ်ရင်ဒီဘက်ကအသက်ကိုအရှုံးခံရင်ဒီဘက်ကအသက်ကိုတွေ့မယ်တွေ့လားကျမ်းစာအသက်ဘယ်နှမျိုးလဲယုံကြည်သူမှာအသက်နှမျိုးမဖတ်တော့ဘူးကြမ်းညွန့်ပဲပြောမယ်မဿဲ10:39အဲ့ဒီမှာလဲနှစ်သက်ပဲအဲ့မှာလဲနှစ်သက်ပဲကိုယ့်အသက်ကိုကိုယ်ကယ်ရင်အသက်ရှုံးမယ်ကိုယ့်အသက်ကိုရှုံးခံရင်အသက်ကိုတွေ့မယ်တွေ့လားအဲ့ဒါအသက်နှမျိုးအဲ့လောက်ပဲကြမ်းမြင့်မှတ်ပြီးမှအသေးချာပြန်ရှင်းပြမယ်ကဲအရှင်ယေရှုခရစ်ကိုသွားမယ်အပြည့်ရှိတဲ့ကျွန်တော်တို့ကိုကယ်ဖို့ယေရှုခရစ်လောကကြွလာလားကြွလာတယ်ကဲအဲ့ဒီယေရှုမှာဘယ်နှသက်ရှိလဲကြည့်အောင်ယောဟန်7:24ကိုအရင်ဖတ်မယ်ယောဟန်7:24ကဲဖတ်ငါအမှန်ကန်ဆိုသည်ကမြေ၌ကျသောစပါးစေ့သည်မပြတ်လျင်တခုတည်းနေ၏ပြတ်လျင်မူကားများစွာသောအသီးကိုသီးတက်၏ကဲအဲ့မှာယေရှုပေးတဲ့ဥပမာနော်ခဏနေ25ကိုဆက်ဖတ်မယ်ယေရှုပေးတဲ့ဥပမာမြေမှာကျတဲ့စပါးစေ့ဟာမပြတ်ရင်တခုပဲမပြတ်ရင်ရောအသက်ရှိလားမပြတ်ရင်လို့ပြောရင်မေကုမေးမယ်ဘယ်နှသက်ဘယ်နှသက်တသက်ပဲလေအဲ့ဒီမျိုးစေ့တသက်ပဲမလား
ပြီးမှအဲ့ဒီမျိုးစေ့ကိုအပြတ်ခံလိုက်မယ်မြေမှာချပြီးစိုက်လိုက်ရင်အဲ့မျိုးစေ့ပြက်လာတသက်ပြက်လာတသက်ပြက်ရင်အများကြီးပြန်ရတော့မယ်မျိုးစေ့မဟုတ်လားဒါဆိုယေရှုကအဲ့ကျမ်းပိုက်ဟာတပည့်တော်ကိုဆိုလိုလားသူ့ကိုယ်သူဆိုလိုလားသူ့ကိုယ်သူဆိုလိုတာယောဟန်7ကဟုတ်ပြီလားကဲ25ကိုဖတ်မိမိအသက်ကိုနှမျောသောသူသည်အသက်ဆုံးလိမ့်မည်ဤလောက၌မိမိအသက်ကိုမုန်းသောသူမူကားထာဝရအသက်ကိုစောင့်ရှောက်လျက်နေ၏တေချာကြည့်မိမိအသက်ကိုနှမျောရင်အသက်ဆုံးမယ်နှမျောတဲ့လူကအသက်ဆုံးမယ်အသက်နှစ်သက်မတူဘူးပြီးမှဆက်ကြည့်ဤလောက၌မိမိအသက်ကိုမုန်းသောသူဟာရမှာလားစောင့်ရှောက်တာလားတေချာနာထောင်ထာဝရအသက်ဆိုတာစောင့်ရှောက်เสียလို့လားဟမ်လို့လားလို့တယ်မလို့လို့တယ်ဆိုရင်ဒီမှာကြည့်စောင့်ရှောက်တယ်လို့တာပေါ့မလို့ဘူးဆိုရင်လည်း1 ယော53မှာထာဝရအသက်ကမလို့ရပြီးရပြီပဲပြီးပြီပဲဘာမလို့ထာဝရအသက်မှာဒါဆိုဘယ်နှမျိုးဖြစ်နေလဲဘယ်နှမျိုးလဲ2မျိုးတေချာကြည့်စောင့်ရှောက်ရတာ1မျိုးရှိတယ်တွေ့လားဒါပေမဲ့ထာဝရအသက်ကိုစောင့်ရှောက်ရင်ဘယ်လိုစောင့်ရှောက်ရလဲကျမ်းပိုက်ကိုကြည့်ဘယ်လိုစောင့်ရှောက်ရလဲမိမိအသက်ကိုမုန်းရင်ထာဝရအသက်ကိုစောင့်ရှောက်ရရောက်သွားရောဒါပေမဲ့အဲ့ဒါကယ်တင်ကြီးကိုပြောတဲ့ကျမ်းပိုက်မဟုတ်ဘူးเนาะတခါတည်းပြတ်ပြောလိုက်ပြီကယ်တင်ကြီးကိုပြောတဲ့ကျမ်းပိုက်မဟုတ်ဘူးဒါခရစ်တော်ကိုရရင်ထာဝရအသက်ကိုရတယ်အဲ့ကျမ်းပိုက်နဲ့ဒါမတူဘူးအဓိပ္ပာယ်မတူဘူးဟုတ်ပြီလားယောဟန် 3:16 နဲ့မတူဘူးဒီကျမ်းပိုက်အဓိပ္ပာယ်ဟာအဲ့ဒါဆိုသေချာအောင်အလွယ်ပဲမဲ့ယုံကြည်သူမှာဘယ်နှသက်အရှင်ယေရှုမှာဘယ်နှသက်ဒါယေရှုပြောတဲ့ဥပမာလေစပါးစေးဆိုသူ့ကိုယ်သူနိုင်တာလေဟုတ်ပြီလားဒါဆိုယေရှုမှာဘယ်နှသက်ရှိလဲအပြက်ခံမှာအများကြီးရမယ်နှမျောရင်အဲ့ဒဇေကိုနှမျောရင်ဒဇေရှုံးမလားအများကြီးရှုံးမလားအဲ့ဒဇေကိုမနှမျောရင်အများကြီးရမလားထပ်မင်းအဲ့ဒဇေရှုံးလားဖြေလေအဲ့ဒဇေရှုံးလားအဲ့ဒါရှုံးခံလိုက်ရင်အဲ့ဒါရှုံးမခံရင်အများကြီးရှုံးသွားရောဟုတ်လားဒါဆိုယေရှုမှာဘယ်နှသက်နှစ်သက်ယုံကြည်သူမှာဘယ်နှသက်နှစ်သက်ပြီးတော့လူကိုဖန်ဆင်းမယ်လို့လှုပ်တုံးကဘယ်နှသက်ပေးမလို့လဲနှစ်သက်ပေးမလို့ဒါပေမဲ့လူကနှစ်သက်မရခင်မှာအပြစ်သားဖြစ်သွားတယ်ဟုတ်တယ်မလားအေးကဲကောင်းပြီယေရှုရဲ့နှစ်သက်ကိုလေ့လာမယ်1:5ကိုဖတ်1:5တခြားကြည့်နော်ကျမ်းစာကဲဖတ်ဖယားသခင်တဆူတည်းရှိတော်မူ၏ဖယားသခင်နှင့်လူတို့၏စัจ जा မှာလူဖြစ်သောယေရှုခရစ်တည်းဟူသောအာမခံတဦးတည်းရှိ၏လိုက်ဆိုလူဖြစ်သောယေရှုခရစ်တည်းဟူသောအာမခံတဦးတည်းရှိတော်မူ၏ယေရှုခရစ်ကအဲ့ကျမ်းပိုက်ကိုကြည်လူလားဖယားလားကဲပြေကျမ်းစာကိုကြည်အင်္ဂလိပ်လိုဖတ်ချင်းလိုဖတ်ပြန်ဖတ်အိမ်ကြမှာတခြားကြည်အဲ့ကျမ်းပိုက်မှာလူလားဖယားလားဘယ်လိုရေးထားလဲလူလိုလားလူဖြစ်သောယေရှုခရစ်တွေ့လားဒါဆိုယေရှုခရစ်ကလူဟုတ်လားလူလို့ပြောရင်လူအသက်ရှိလားလူအသက်မရှိဘယ်လိုလုပ်လူခေါ်မလဲဟုတ်လားမဟုတ်လားလူအသက်ရှိလို့ပေါ့လူနောက်တစ်ပိုက်ကိုဖတ်နှစ်ပေတစ်တွေ့လားကဲဖတ်ယေရှုခရစ်ကျွန်တမန်တော်ငါရှိမုန်ပေတရုသည်ကယ်တင်တော်မူသောအရှင်ငါတို့ဖယားသခင်ယေရှုခရစ်ဖြောင့်မတ်ခြင်းတရားကိုရပြီ
လိုက်ဆိုငါတို့ဖယားသခင်ယေရှုခရစ်၏ငါတို့ဖယားသခင်ယေရှုခရစ်၏ကဲမေကောမေမဲယေရှုခရစ်ကလူလားဖယားလားပြောအဲ့ဒီကျမ်းပိုက်ကိုတေချာကြည့်လူလားဖယားလားဖယားတွေ့လားဒါဆိုရင်ယေရှုခရစ်ကိုလူလို့ပြောတဲ့ကျမ်းပိုက်ရှိလားရှိလားတိနဲ့ငါအခုနကျမ်းပိုက်ယေရှုခရစ်ကိုဖယားလို့ပြောတဲ့ကျမ်းပိုက်ရှိလားရှိလားရှိတယ်အဲ့ဒါနှစ်ပေတိဟုတ်ပြီလားဒါဆိုယေရှုခရစ်ကလူဟုတ်လားဟုတ်လားဖယားဟုတ်လားလူအသက်ရှိလားဖယားအသက်ရှိလားဒါဆိုယေရှုခရစ်ကလူလည်းဟုတ်တယ်ဖယားလည်းဟုတ်တယ်ရှင်းလားတရားကြည့်ဒါကြောင့်ငါတို့ခရစ်ယာန်တွေကယေရှုခရစ်ကိုဒီလိုယုံတယ်လူ100ရာခိုင်နှုန်းဖယား100ရာခိုင်နှုန်း100ရာခိုင်နှုန်းလို့ယုံတာမှန်တယ်ကျွန်တော်ထောက်ခံတယ်100ရာခိုင်နှုန်းလို့ပြောပြီး90ရာခိုင်နှုန်းပဲယုံနေဆိုရင်တော့နေ့ယုံကြည်ခြင်းမှားတယ်သဘောပေါက်လားဟုတ်လား100ရာခိုင်နှုန်းလို့ပြောတာကို100% man 100% God 100ရာခိုင်နှုန်းလို့ပြောရင်လူ100ရာခိုင်နှုန်းဆိုရင်လူဝိညာဉ်ရှိလားလူခန္ဓာပဲအထဲမှာဖျားဆိုရင်လူ100ဖြစ်မလားဖြစ်မလားမဖြစ်တော့ဘူးလေလူ100ရာခိုင်နှုန်းလို့ပြောရင်ခန္ဓာလဲလူစိတ်လဲလူဝိညာဉ်လဲဒါမှ100ရာခိုင်နှုန်းခေါ်တာလေကွာဒီနေ့ခရစ်ယာန်တွေကပြောတော့100ရာခိုင်နှုန်းလူတဲ့ယုံတာတကယ်ဆွေးနွေးတော့100ရာခိုင်နှုန်းလက်မခံတော့ဘူး90ပဲရောက်သွားရောဖယားလဲဟုတ်လားလူရောဟုတ်လားကျမ်းစာမှာယေရှုခရစ်ကိုလူလို့ပြောလားပြောတယ်လေဟိုမှာတိနဲ့ငါဖယားလို့ရောပြောလားဒါဆိုယေရှုခရစ်မှာဘယ်နှသက်ရှိလဲဘယ်နှသက်လဲလူလာဖြစ်တာကဘာမရှိခင်ကတည်းကလားမာရိဘိုက်ကြမှာမေကောမေးမယ်ဘယ်ကြမှာမာရိဘိုက်မှာဖယားဖြစ်တာမာရိဘိုက်မှာလားကဘာမရှိခင်တည်းကလားအေးအဲ့ဒါခွဲခြားတဲ့ရမယ်အဲ့ဒါနားလေရမယ် तू ကဖယား तू ကဖန်ဆင်းရှင်ခရစ်တော်ကနော်ဖယားဖန်ဆင်းရှင်ကဘာမရှိခင်ရရှိတာဒါပေမဲ့မာရိဘိုက်ထဲဝင်လာတော့ဖယားဟုတ်သေးလားဟုတ်လားဟုတ်တယ်လူရောဟုတ်လားဘယ်နှမျိုးဖြစ်သွားလဲမာရိဘိုက်ထဲမဝင်ခင်ရဖယားဒါကြောင့်သူ့ကိုသားတော်လို့မခေါ်ဘူးဖယားဖန်ဆင်းရှင်ကယ်တင်ရှင် तू ကအရာခသိသူတတ်နိုင်တယ်ကဘာမရှိခင်က तू ရှိတာဒါတွေအားလုံး तू ဖန်ဆင်းတာဒါပေမဲ့မာရိဘိုက်ထဲဝင်လာလိုက်တဲ့အခါကျတော့ဖယားလည်းဟုတ်တယ်လူလည်းဟုတ်တယ်တွေ့လားဒါဆိုရင်လူဖြစ်တာကကဘာမတီမရှိမိခင်ကလားမာရိဘိုက်ကနေလားမာရိဘိုက်ကနေဒါဆိုမေကောမဲမဲအာရန်နဲ့ယေရှုလူဖြစ်တာဘယ်သူစောဖြည့်ဘယ်သူစောလဲအာရန်စောတာဗောအာရန်ကဘာဦးကြမလို့တိဟုတ်တယ်မလားယေရှုကြတော့ရှင်မသက်တိကြမှာစမဟုတ်လားမာရိဘိုက်ကနေမှမွေးမှလူမလားဒါဆိုရင်လူဖြစ်တဲ့နေရာမှာစောတာဘယ်သူလဲအာရန်ဒါဆိုရင်ယေရှုကလူဖြစ်တာအာရန်ထက်နောက်ကြလားနောက်ကြတယ်ဒါကြောင့်မလို့သူ့ကိုဘလို့ခေါ်တယ်လဲကြည့်အောင်သူ့ကိုဘလို့ခေါ်တယ်လဲတိကောခန်းကြီး15တိကော15 49ကိုဖတ်တိကော15 49ရှေးဥစွာသောလူသည်မြေကြီးကဖြစ်သောကြောင့်မြေသားဖြစ်၏ဒုတိယလူမူကားကောင်းကင်ဘုံကဖြစ်တော်မူသောသခင်ပေတည်းကဲကြည့်ရှေးဥစွာသောလူသည်မြေကြီးကဖြစ်သောကြောင့်မြေသားဘယ်သူကပြောတာလဲအဲ့ဒါဘယ်သူကပြောတာလဲအာရန်လေပြီးမှဒုတိယလူမူကကောင်းကင်ဘုံကဖြစ်တော်မူသောသခင်ပေတည်းအဲ့ဒါဘယ်သူပြောတာလဲယေရှုဟုတ်လားကောင်းကင်ကဖြစ်တာဟုတ်လားအာရန်ကနေဆက်ပြီးမွေးလာတာလားကောင်းကင်ကလာတာလားဒါကြောင့်မလို့ तू အပြစ်သားမဟုတ်ဘူးငါတို့အားလုံးကကောင်းကင်ကလာတဲ့သခင်နဲ့ဆက်ထားတာလားအာရန်ကနေဆက်တာလား
ဒါကြောင့်ငါတို့အားလုံးအပြစ်သားခရစ်တော်ကိုလက်ခံဖို့လိုတယ်ဟုတ်လားမဟုတ်လားတို့ကအာဒံနဲ့ချိတ်တာယေရှုကြတော့လူထဲမှာနံပါတ်ဘယ်လောက်လဲ1လား2လားပထမလားဒုတိယလားကျမ်းစာဘယ်လောက်တိကျလဲသေချာကြည့်အယမ်းသေချာတယ်ဒုတိယလူလို့ပြောတာဟုတ်လားလူထဲမှာ तू ကဒုတိယသူ့ထက်စောတာကအာဒံသေချာရေးထားတယ်ခရိယန်တွေကခုထိလူလို့ပြောရင်စိတ်ဆိုးတယ်ဘယ်ကျမ်းပိုက်သွားဖတ်လဲမသိကြည့်နော် तू လူလာဖြစ်တာကဒုတိယပထမကဘာတူလဲအာဒံဒီယေရှုကြတော့မာရိပိုက်ကမွေးပြီးမှဗာလဲလူဟုတ်ပြီလားဖယားဟုတ်လားလူရောဟုတ်လားဖယားလို့ပြောရင်မာရိပိုက်ကမွေးမှဖယားလားကဘာမရှိခင်နေရဖယားလားကဘာမရှိခင်နေရဖယားမာရိပိုက်ကမွေးလဲဖယားအခုတည်းတည်းလဲဖယားပဲ तू ကဒါမဲ့လူလို့ပြောရင်ကဘာမရှိခင်ကလူလားဟုတ်လားမဟုတ်မာရိပိုက်ကမွေးတော့လူလားနံပါတ်ဘယ်လောက်ဒုတိယဒါမဲ့ तू အာဒံကလာတာလားကောင်းကင်ကလာတာလားအေးကောင်းကင်ကလာတာတွေ့လားအဲ့ဒါခွဲခြားတဲ့အောင်အဲ့ဒါကဲဒါဆိုရင်ယေရှုခရစ်မှာဘယ်နဲ့သက်ရှိလဲလူအသက်ရှိလားဖျားသက်ရှိလားသူ့မှာနှစ်သက်ရှိတယ်လူလည်းဟုတ်တယ်ဖျားလည်းဟုတ်တယ်တကယ်တော့ဒါမျိုးလူယေရှုခရစ်လိုမျိုးလူဖယားကလှုပ်ဖို့အစီအစဉ်ရှိလားဘယ်ကလေးရရှိကဘာမရှိခင်နေရဘသူကိုစပြီးအကောင့်ထဲပေါ်ခဲ့လေဖြေလေအာဒံကိုပေါ်လာအကောင့်ထဲပေါ်တော့အာဒံမှာအောင်လားပြတ်သွားလားအောင်လားပြတ်လားပြတ်သွားတယ်သူအစီအစဉ်ရှိကြောင်းကဘာဦး1:26မှာရေးတယ်မလား image of God after likeness of God အင်္ဂလိပ်လိုပဲဖတ်ချင်းလိုပဲဖတ်ဗမာလိုလဲဖတ်တူပဲနှစ်သက်ပေးမယ်လို့ဖခင်စီစဉ်ပြီးသားဒါပေမဲ့အာဒံက image of God ပဲရသေးတယ်အသက်ပင်တီးကိုသွားမစားလိုက်ဘူးမစားဘဲနဲ့ကောင်းမကောင်းအတီကျွမ်းရအပင်တီးကိုသွားစားလိုက်တော့အပြစ်သားဖြစ်သွားရောဒါနဲ့အသက်ပင်ကိုမိဆက်လက်နဲ့ကာလိုက်ကိုစားခွင့်မပေးတော့ဘူးအဲ့ဒီအသက်ပင်တီးကိုစားလိုက်ရင်အခုန likeness of God ဖြစ်သွားမှာသူမစားလိုက်ဘူးကောင်းမကောင်းတီကျွမ်းရအပင်တီးသွားစားလိုက်တော့ဖခင်သူ့ပေါ်မှာထားတဲ့အစီအစဉ်ပြတ်သွားရောအကောင့်ထဲပြန်ဖော်တဲ့အခါမှာဒါမျိုးလူတယောက်ပြန်ပြီးတော့လှုပ်တယ်ဖခင်ဘယ်သူမှလာလှုပ်လိုက်လဲယေရှုမှာဖခင်အသက်ရှိလားလူအသက်ရှိလားဘယ်နှသက်ရှိလဲနှစ်သက်တော့ဖခင်လှုပ်ချင်တာယေရှုမှာလားအာဒံမှာလားအာဒံရဲ့မျိုးဆက်အားလုံးအဲ့လိုနှစ်သက်ဖြစ်ရဖခင်ရည်ရွယ်ချက်ကဒါပေမဲ့အာဒံမှာပြတ်သွားတော့ယေရှုမှာလာလှုပ်ရတယ်ဟုတ်လားဒါကြောင့်ယေရှုကလူအသက်လည်းရှိတယ်ဖခင်အသက်လည်းရှိတယ်